မင်္ဂလာပါရှင့်ဂျက်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဂျက်ပရိသတ်ကြီးအတွက်ဒီကနေ့မှာကျွန်မတင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ကလေးဘဝရဲ့မပြောပြပြတဲ့အမှန်တရားတွေရဲ့အကြောင်းဖြစ်ပါတယ်ကျွန်မတို့ရဲ့ကလေးဘဝကိုပြန်ကြည့်လိုက်မယ်ဆိုရင်တော့တိတ်ကိုနှစ်လိုပွဲရအမှတ်တရတွေရှိနေတတ်ပြီးအဲ့ဒီအချိန်တွေမှာတာဝန်ယူစရာတွေလည်းမရှိပဲရုပ်ရှင်ကားတွေကာတွန်းတွေနဲ့လုံးဝကိုပျော်ရွှင်စရာကောင်းခဲ့ပါတယ်ဒါပေမဲ့တေချာကြည့်လိုက်မယ်ဆိုရင်အကုန်လုံးဟာပန်းသွေးရောင်ချေအချစ်တွေနဲ့ရဲမောစရာတွေကြီးမဟုတ်တာလည်းဖြစ်နိုင်ပါတယ်ဒီမှာတချို့သောတက်တည်ပြချက်တွေကိုပြောပြပါမယ်ရှင် Bit part in speed 1986ခုနှစ်ဇန်နဝါရီလ28ရက်နေ့မနက်ပိုင်းမှာကဘာတစ်ခုလုံးဟာထိတ်လန့်ကြောင်ရွက်စရာတစ်ခုကိုစောင့်ကြည့်နေခဲ့ကြပါတယ်ဒါဟာ NASA ရဲ့အာကာသလုံးပြန်ရင်ဒုံးပြန်ပေါက်ကွဲသွားတာဖြစ်ပါတယ်ကဘာပတ်လန်းကိုစတင်လွှတ်တင်ပြီး83စက္ကန့်အတွင်းမှာပဲပျက်စီးသွားတာဖြစ်ပါတယ်။ဒီစိတ်မကောင်းစရာဘေးအနေရဲ့ဆိုဟာအာကာသရဲ့ပထမဦးဆုံးလိုက်ပါဖို့ရှောက်ထားသူလူပေါင်း11,000ကိုကြော်ဖြတ်နိုင်ခဲ့တဲ့လူမှုရေးရာလေးလာသူဆရာမခရစ်စတီနာမက်ကော့ဖ်လိုက်အပါအဝင်မောင်းညင်သူ9ဦးရဲ့အသက်ကိုလူယူသွားခဲ့တာဖြစ်ပါတယ်။ဒါပေမဲ့တကယ်လို့ညာကျွန်မကဒီဖြစ်နိုင်ခြေရှိတဲ့အာကာသသွားနိုင်တဲ့အလုတ်တင်တယောက်ဟာတခြားမဟုတ်ပဲဆက်စမီလမ်းပေါ်ကပညာရေးဆိုင်ရာရုပ်သိမ်းရုပ်ဘစ်ဘတ်လို့ပြောရင်ရောကာရိုစပင်နီဟာဘစ်ဘတ်ကိုဖန်တီးခဲ့တဲ့သူဖြစ်ပါတယ်။တာမန်ပြည်သူလူလူကိုအာကာသလိုက်နိုင်အောင်ပြုလုပ်တဲ့ပထမဦးဆုံး project Space Flight Participation Program ကို1980ခုနှစ်ရဲ့အစောပိုင်းခုနှစ်တွေမှာရေးဆွဲခဲ့တာဖြစ်ပါတယ်။ဒါဟာတာမန်ပြည်သူလူလူကိုအာကာသခီးသွားဖို့အတွက်စိတ်လှုပ်ရှားစေပါတယ်။ဒီချက်စရာကောင်းတဲ့အဝါရောင်ကနေရီဆာဝါငှက်ကလေးကိုအာကာသနဲ့ပတ်သက်ပြီးကလေးတွေရဲ့စိတ်ဝင်စားမှုရရှိဖို့လုံးဝတင့်တော်တယ်လို့သတ်မှတ်ထားခဲ့တာပါ။ကျေးဇူးတင်စရာကောင်းအောင်ပဲ Bit Bat ဟာအာကာသဝတ်စုံကိုဘယ်တော့မှမဝစ်လိုက်ရပါဘူး။ဒါနဲ့စပင်နီဟာဒီငှက်ရဲ့ခက်မြင့်မြင့်ခြေရှစ်ချောင်းကိုခတ်သေးသေးဖြစ်စေခဲ့ပါတယ်။အမေရိကန်ကကလေးတွေဟာသူတို့ရဲ့အကြိုက်ဆုံး Bit Bug အယုတ်ကိုမီးတောက်တွေနဲ့လေပေါ်တက်သွားတာမြင်ရဖို့နီးစပ်ခဲ့တယ်ဆိုတာတော့အမှန်တရားပဲဖြစ်ပါတယ်ပရိသတ်ကြီးရဲ့ဟုတ်ကဲ့နောက်တစ်ခုကတော့ Power Ranger ဖြစ်ပါတယ်ပရိသတ်တို့ဟာ Power Ranger ကိုလုံးဝအမာခံပရိသတ်ဖြစ်ခြင်းဖြစ်မယ်ဒါမှမဟုတ်လုံးဝမကြိုက်ခဲ့တာလည်းဖြစ်နိုင်ပါတယ်ရှင်ဒါပေမဲ့ Power Ranger ဟာ90ပုံးတွေရဲ့ကလေးဘဝမှာအရေးပါတဲ့အစိတ်အပိုင်းကပါဝင်ခဲ့တယ်ဆိုတာကတော့ညင်းလို့မရပါဘူးရှင်။ဒီအယောင်ဆုံးစူပါဟီးရိုးတွေဟာနှစ်ပေါင်းများစွာတရုတ်ဆောင်အမျိုးမျိုးကပါဝင်တရုတ်ဆောင်ခဲ့ပါတယ်။လူတတော်များများကတော့ပထမဦးဆုံးရိုက်ခဲ့တဲ့90ခုနှစ်ဝန်းကျင်ကတရုတ်ဆောင်တွေကိုမှတ်မိနေသေးပါပဲရှင်။ဒီဝတ်စုံတွေနောက်ကလူတွေအကြောင်းကိုဘယ်လောက်သိပါသလဲ။မူလပထမရိုက်ခဲ့တဲ့Mighty Morphin Power Ranger တရုတ်ဆောင်အဖွဲ့နဲ့အစားထိုးတရုတ်ဆောင်ခြင်းတွေဟာပထမဦးဆုံးအချိန်ဖန်တားပြင်ပေါ်ရောက်လာတဲ့အချိန်ကစပြီးတော့အပီးမသက်နိုင်တဲ့ဇလန်းတွဲဖြစ်လာပါတယ်။1993ခုနှစ်မှာ David Rose ဟာအပြာရောင် Power Ranger အဖြစ်တရုတ်ဆောင်ခဲ့ပါတယ်။သူဟာလိန်တူကိစ္စမှာအနိုင်ကျင့်တဲ့စွဲချက်ကိုရင်ဆိုင်ခဲ့ရပါတယ်။1996ခုနှစ် Power Ranger TV Show ကနေထွက်ခွာပြီးတဲ့နောက်မှာတော့ဂေးအဖြစ်ပြောင်းလဲတဲ့ကုထုံးကိုကိုယ်တိုင်လက်ခံခဲ့တဲ့သူတယောက်ဖြစ်ပါတယ်။ကျေးဇူးတင်စရာကောင်းအောင်ပါပဲ။အဲ့ဒီအချိန်ကစပြီးတော့သူဟာဒီလိမ့်မှုကိစ္စတွေကိုလက်ခံလာတဲ့အသည့်ရှိလာပါတယ်။နောက်ပိုင်းမှာတော့သူ့ရဲ့ကိုယ်ပိုင်အတွေ့အကြုံကိုအသုံးပြုပြီးတော့သူ့လိုလူတွေအတွက်အကျိုးပြုခဲ့တာဖြစ်ပါတယ်။မက်ကော့ဖ်ရဲ့2002ခုနှစ်ဗားရှင်မှာရဂါဂျိုမက်ဒီနာအနီရောင်ပါဝါရိန်ဂျာအဖြစ်တယုတ်ဆောင်ခဲ့ပါတယ်။2019ခုနှစ်မှာသူ့ရဲ့အခန်းပေါ်ကိုတတူးနဲ့ပတ်သက်တဲ့ကိစ္စတစ်ခုအတွက်ဓာတ်နဲ့တေးစီလောက်တဲ့တိုက်ခိုက်မှုမျိုးပြုလုပ်ခဲ့ပါတယ်။အဲ့ဒီအတွက်သူဟာအပြစ်မရှိကြောင်းရှောက်လဲခဲ့ပါသေးတယ်။အဲ့ဒီအချိန်မှာပဲမူလပထမအစိမ်းရောင် Power Ranger Tommy Oliver နေရာမှာ Jason Davis ကတယုတ်ဆောင်ခဲ့ပါတယ်။ဒီကနေ့အချိန်အခါမှာဆိုရင်တော့ Power Ranger တွေပြန်လဲစုစည်းဖို့ကလုံးဝမဖြစ်နိုင်တော့ပါဘူးရှင်။ဘာလို့လဲဆိုတော့မူလပထမအဝါရောင် Ranger Tree Trunk ဟာငယ်ရွယ်သေးတဲ့28နှစ်မှာပဲကောင်းမတော်တဆမှုနဲ့တည်ဆုံသွားခဲ့ရလို့ဖြစ်ပါတယ်။ငယ်ဘဝကကျမတို့ရဲ့ဟီးရိုးတွေဟာသူတို့ပြင်ပလောကမှာတော့ထင်မှားလောက်အောင်ဟီးရိုးမဆန်ခဲ့ကြရှာပါဘူးရှင်။
ဒေါက်တာဆူဆန် Secret Life သီယောဂိုက်ဆဲကိုဒေါက်တာဆူဆန်လို့လူသိများပါတယ်။သူကကဘာပေါ်ကကလေးတွေရဲ့အချက်ဆုံးစာရေးဆရာတွေထဲကတယောက်ဖြစ်ပါတယ်ရှင့်။သူဟာကလေးဘဝရဲ့အတိအမတ်ပြုကာတွန်းပုံရိပ်တစ်ခုလုံးကိုဖန်တီးတဲ့သူတယောက်ဖြစ်ပါတယ်။ The Cat in the Hat မှာဒီ The Green Side နာမည်ကြီးကာတွန်းဇာတ်ကောင်တွေကိုဖန်တီးခဲ့တဲ့သူတယောက်ဖြစ်ပါတယ်။သူရဲ့ကိုယ်ပိုင်ဘဝနဲ့ပတ်သက်ပြီးတော့တက်တည်မပြနိုင်တာတွေအများကြီးရှိနေပါတယ်။ဒီကလေးတွေအတွက်ကာတွန်းဇာတ်ကောင်တွေကိုဖန်တီးပေးနေတဲ့စာရေးဆရာဟာလက်တွေ့မှာတော့ကလေးတွေကိုလုံးဝမချစ်ပါဘူး။ Audrey Stone Diamond နဲ့တွေ့ဆုံချစ်ကြိုက်လက်ထက်ချိန်မှာသူ့ရဲ့ပထမမိန်းမဖြစ်တဲ့ Helen Palmer တယောက်ကန်ဆာဝေဒနာကိုခံစားနေရတာဖြစ်ပါတယ်။ဒါဟာလူအများကိုစိတ်ပြတ်ရှုံချစေတဲ့အကြောင်းအရာဖြစ်ခဲ့ပါတယ်။ Diamond ဟာသူ့မယောက်ျားဂေဇယ်နဲ့ခွာရှင်းခဲ့ချိန်မှာတော့ Hesey ဟာဒီဖောက်ပြန်မှုကြီးကိုဖုံးကွယ်ဖို့အတွက်စူးစမ်းရုန်းကန်ခဲ့ပါတယ်။1969ခုနှစ်အောက်တိုဘာလမှာတော့သူမဟာဆေးအလွန်ကျော်တောက်ပြီးတက်တည်သွားခဲ့ပါတယ်။ဟယ်လင်ကသူမရဲ့တည်ရန်စာထဲမှာဒီလိုရေးခဲ့ပါတယ်။ကျမဘဝကိုရှင်မရှိပဲဆက်လက်မလျှောက်လန်းနိုင်ပါဘူး။ချစ်ရတဲ့ခင်မုန်းဂုံတိတ်ခါကိုထိမ့်သိမ့်မှုဆုံးဖြတ်ခဲ့ပြီးသူမတည်ဆုံးခြင်းဟာကောလာဟာလာတချို့အဖြစ်သာကြံခဲ့ပါလိမ့်မယ်။ဒါပေမဲ့ချစ်ခင်မုန်းအနေနဲ့ကျမအလုပ်ပြီးစိတ်ပင်ပန်းနေတယ်လို့အကြောင်းပြနိုင်ပါတယ်။ဒီနှစ်ပိုင်းအတွင်းပျော်ရွှင်ခဲ့တာတွေကိုတစ်ခါတလေတွေးမိပါတယ်လို့ရေးသားသွားခဲ့ပါတယ်။ဒီလိုတသက်သေမှုကြောင့်ပဲဂေဇယ်ရဲ့ဖောက်ပြန်မှုကြီးဟာကောလာဟာလာအဖြစ်နဲ့သာကြံရစ်ခဲ့ပြီးတော့သူ့ဘဝတစ်လျှောက်လုံးမှာကလေးချစ်စာရေးဆရာအဖြစ်ရပ်တည်သွားနိုင်ခဲ့တာပဲဖြစ်ပါရဲ့ရှင်။ The Plate of Dorothy Gay Oslo ခေါ်တဲ့မော်တိုင်းပြည်အကြောင်းဟာရုပ်ရှင်လောကတက်တန်းတစ်လျှောက်လုံးမှာလူတိုင်းသိရဲ့ရုပ်ရှင်အဖြစ်နာမည်ကြီးပါတဲ့ပရိသတ်ကြီးရဲ့အဲ့ဒီကားကိုနှစ်စဉ်ခရစ်မတ်တိုင်းမှာပြသရလောက်တဲ့အတိနာမည်ကြီးပါတယ်ကာရက်တာတွေကိုပါဝင်သရုပ်ဆောင်တဲ့သူတွေဟာဒီရုပ်ရှင်ကိုအောင်မြင်စေတဲ့အဓိကအကြောင်းလေးဖြစ်ပါတယ်1939ခုနှစ်မှာတော့ဆေးရောင်စုံရုပ်ရှင်တွေစီပြောင်းလဲလာတဲ့နောက်မှာတော့ဒီရုပ်ရှင်ကားဟာအော့စကာစကားတင်စရင်းမှာပါဝင်လာခဲ့ပါတယ်ဒါပေမဲ့ဒီရုပ်ရှင်ရဲ့လူမသိသူမသိနောက်ွယ်ကဖြစ်ရက်ကိုတော့တည်သူရှားပါတယ်ရှင်။ Dorothy character ကိုတရုပ်ဆောင်မှုအတွက်ငယ်ရွယ်ပြီးတရုပ်ဆောင်တော်တဲ့ Judy Garland ဟာလုံးဝကိုတင့်တော်နေပါတယ်။ဒါပေမဲ့သူမရဲ့ဒီအတွေ့အကြုံဟာ18နှစ်အရွယ် Garland ဆိုတဲ့ကောင်မလေးရဲ့ဘဝနဲ့နီးစပ်ဖို့ကတော့မဖြစ်နိုင်ပါဘူး။သူမဟာရုပ်ရှင်ရိုက်နေစဉ်အတွဲမှာတင်းကျပ်တဲ့အဝတ်အစားတွေကိုဝတ်ဖို့တွန်းအားပေးခံရသလိုနေ့စဉ်စက်သားဆွပြုတ်နဲ့ coffee တောက်စီပြီးသူမရဲ့ကိုအလေးချိန်ကိုထိန်းစီခဲ့ပါတယ် MGM Studio ဟာ Garland ကိုတနေ့16နာရီအလုပ်လုပ်စေဖို့စီးရီတိုက်ခဲ့ပြီးတော့သူတို့အိတ်စီချင်တဲ့အခါအိတ်စီကိုအသုံးပြုပြီးတော့သူမရဲ့အနားယူချိန်ကိုစီမံခဲ့တာဖြစ်ပါတယ်ဒီလိုထိတ်လန့်ဝယ်ရာအတွေ့အကြုံဟာ Garland ရဲ့ဘဝကိုတက်ရောက်မှုရှိစေခဲ့တယ်ဆိုတာတန်တရားဖြစ်စရာမလိုပါဘူးသူမဟာတက်တည်ဖို့အချိန်20လောက်ကြိုးစားခဲ့ပြီးမတော်တဆဆေးအလွန်ကျွန်သုံးဆွဲမှုနဲ့အသက်48နှစ်အရွယ်မှာတေလူမျောပါတောင်ဖြစ်ခဲ့ရပါတယ်ဒေါ်ရတီရဲ့မိတ်ဆွေဇက်ကောင်တွေဟာလည်းရုပ်ရှင်ရိုက်နေစဉ်အတွင်းမှာဒီကနေ့ခေတ်ရုပ်ရှင်စံနှုန်းတွေနဲ့မညီညွတ်တဲ့ကိစ္စတွေကိုရင်ဆိုင်ခဲ့ရပါတယ်ချစ်စရာကောင်းပြီးတော့ကြောက်တတ်တဲ့ချင်းသေးအဖြစ်တရုပ်ဆောင်ခဲ့တဲ့ဘလဟာဆိုရင်တကယ့်ချင်းသေးအရေကောအမွေးတွေနဲ့လှုပ်ထားတဲ့ဝတ်စုံကြီးကိုအချိန်ကြာမြင့်စွာဝတ်ဆင်ခဲ့ရပါတယ်ဒီဝတ်စုံဟာပေါင်90လောက်လေးလံတာကြောင့်မလို့ရုပ်ရှင်ရိုက်တဲ့အခါမှာအတော်လေးကိုဇောချွေးပြန်စီပါတယ်။ဒီဝတ်စုံကိုအကူအညီနှစ်ယောက်ကညာတိုင်းဝတ်စုံကချွေးတွေ၆အောင်ပြုတ်လုပေးရပါတယ်။အဲ့လိုပဲမူလပထမတင်မန်းဟာခန္ဓာကိုယ်အယောင်ခြေတဲ့ဆေးတွေကထွက်တဲ့အစိတ်သင့်အငွေ့တွေကိုရှူရှိုက်ခဲ့ရတာကြောင့်မလို့တေလူမျောပါဖြစ်ခဲ့ရပါတယ်။ဒီအငွေ့တွေဟာသူ့ရဲ့အဆုတ်ကိုထိခိုက်စေခဲ့ပြီးဆေးရုံတက်ခဲ့ရပါတယ်။အဲ့ဒီနောက်သူဟာဒီဇက်ကောင်နေရာကနေနှုတ်ထွက်ခဲ့ပါတယ်။နောက်သူ့နေရာကို Jet Hailing ကဝင်တရုပ်ဆောင်ခဲ့ပါတယ်။ဒီရုပ်ရှင်အောင်မြင်ဖို့အတွက် MGM ဟာအစိတ်အသက်ပစ္စည်းတွေကိုအသုံးပြုတာကိုပြဿနာလို့တော့မမြင်တော့ပါဘူး။နောက်ပြီးနှင်းအတုတွေကြားခဲ့တဲ့အခန်းဟာလဲစိတ်ယုံထုတ်ကြောက်ကုန်းနဲ့လှုပ်ထားတဲ့နှင်းအတုတွေဖြစ်ပါတယ်။အဲဒီဇာဝင်ခန်းမှာစာကြောက်ရုပ်အဖြစ်တရုပ်ဆောင်တဲ့တရုပ်ဆောင်ဟာလဲထိခိုက်ဒဏ်ရာရမှုရရှိခဲ့ပါတယ်။သူရဲ့မျက်နှာမိတ်ကပ်ဖန်တီးမှုတွေကြောင့်သူမျက်နာမှာအမာရွတ်တွေကြံရစ်ခဲ့ပါတယ်။သူဟာမူလဇညွန်းမှာ
ဒေါ်ရသီနဲ့ရိုမန်တစ်ဆန်ဆန်တယုတ်ဆောင်ရမှာဖြစ်ပါတယ်။ဒီစကားမှာမာဂရက်ဟမ်မင်တန်ဟာဒီမော်တိုင်းပြည်ရဲ့ဆုံးမအဖြစ်မမေ့နိုင်စရာတယုတ်ဆောင်ခဲ့ပါတယ်။အနောက်တိုင်းကတော့သူမရဲ့ဇဝင်ခန်းတွေဟာကြောက်လန့်ဖွယ်ရဖြစ်တယ်လို့သတ်မှတ်ကြပြီးတချို့အပိုင်းတွေကိုတော့ဖြတ်တောက်ခံခဲ့ရပါတယ်။ဒါပေမဲ့သူမကိုယ်တိုင်ခံစားခဲ့ရတာနဲ့ဆိုင်ရင်ဇဝင်ခန်းဟာကြောက်လန့်ဖို့မကောင်းတော့ပါဘူး။ဘာဖြစ်လို့လဲဆိုတော့သူမရဲ့အစိမ်းရောင်အသားအရေဟာသူမရဲ့သင်္ကေတအဖြစ်လူသိများပါတယ်။ဒါပေမဲ့ဒီမျက်နှာကိုချဲတဲ့ဆေးတွေဟာတပတ်လောက်ဆုံးထင်ကြံခဲ့ပြီးတော့ဓာတုဗေဒဓာတ်ပေါင်းတွေဟာအစိမ်းအဖြစ်ကြံရှိနေခဲ့ပါတယ်။သူမဟာအစာမစားနိုင်လောက်တဲ့အထိထိခိုက်မှုတွေလည်းရရှိခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းယာယီအဖြစ်အစာစားဖို့အတွက်ရိုက်ကူးရဲလုံနေစဉ်အတွင်းမှာတွန်းအားပေးခံခဲ့ရပါတယ်။နောက်ပြီးသူမရဲ့ဆုံးမအုတ်ထုပ်မှာမီးလောင်ကျွမ်းမှုကြောင့်မလို့မျက်နှာနဲ့လက်တွေမှာမီးလောင်ဒဏ်ရာတွေလည်းရရှိခဲ့ပါတယ်။အဲဒါကြောင့်မလို့ပဲ6လလောက်ပြန်လဲကုသခဲ့ရပြီးတော့အဲဒီနောက်မှာမှရိုက်ကူးရဲကိုပြန်ဆခဲ့ရတာဖြစ်ပါတယ်။ဒါကြောင့်ဒီကားကိုပြန်ရက်တဲ့အခါမှာမီးရှူမီးပန်းအသုံးပြုတာကိုတော့တားမြစ်လိုက်ရပါတယ်တဲ့ပရိသတ်ကြီးရဲ့ဖရိုင်လန်ထဘူလိုင်ယွန်ခင်းဟာကလေးကြိုက်ကာတွန်းရုပ်ရှင်ဖြစ်ပါရဲ့ရှင့်နောက်ပိုင်းမှာတော့ live action အဖြစ်ပြန်လဲရိုက်ခဲ့ကြပါတယ်ဒီပုံမြင်ကကာရိုက်တာတွေဟာတကယ်တရိတ်ဆန်နေရဲ့ဘဝအတိုင်းရိုက်ထားတယ်လို့ကျွန်တော်ယူဆနိုင်ပါတယ်ဒီရုပ်ရှင်ကားတွေကဦးလေးဖြစ်သူနဲ့တူကြားကအာနာလူတဲ့အကြောင်းဟာအွန်လိုင်းပေါ်မှာအတော်လေးအငင်းပွားဝယ်ဖြစ်ခဲ့ပါတယ်တကူမှာခြင်သေးတကောင်ပဲမင်းမှုရမယ်ဆိုတဲ့အယူအဆကိုဖော်ထုတ်ပြသနိုင်တဲ့ရုပ်ရှင်ကားလေးဖြစ်ပါတယ်မူဖာဆာဟာနီလာရဲ့ဖခင်ဖြစ်နိုင်ခြေရှိပါတယ်သူဟာကြောက်ရွံ့တတ်တဲ့ကလေးလေးဖြစ်နိုင်ပါတယ်နောက်ပြီးတော့ဝမ်ကွဲမောင်နှမတွေလည်းထပ်ပြီးတော့ရှိနိုင်ပါတယ်နောက်ပြီးအပြင်လောကကခြင်သေးတကောင်ရဲ့အသက်ဟာ15နှစ်ဝန်းကျင်သာဖြစ်လို့ဦးလေးဖြစ်သူခြင်သေးဟာသူ့တူစီကအာနာလူကိုဘလို့များစဉ်းစားမိလဲဆိုတာတော့တွေးစရာတစ်ခုပဲဖြစ်ပါရဲ့ရှင်ဖီလ်ပါတော်ဖင်သူဟာကာတွန်းနဲ့ကဇက်ကောင်ထရိတ်ဆန်ဖြစ်ပါရဲ့ရှင်ကလေးဘွားမှာတော့တကယ်လင်းပိုင်တွေရဲ့ရေထဲကဂျွန်းထိုးပြတာဟာရေပန်းစားတဲ့ပြကွက်အဖြစ်သတ်မှတ်ခဲ့ကြပါတယ်နောက်ပိုင်းမှာတော့တကယ်ထရိတ်ဆန်ပြပွဲတွေမှာဒီပြကွက်ကိုပြသခဲ့ကြပါတယ်ဖီလ်ပါဟာလင်းပိုင်ငါးကောင်ရဲ့မတူညီတဲ့ပြကွက်တွေနဲ့ဖြည့်ဆည်းထားတဲ့ဇက်ကောင်တစ်ခုဖြစ်ပြီးတော့၃နှစ်တာပြသခဲ့ပါဗျ။အဲ့ထဲကအချစ်အခံရဆုံးရင်းနေတတဝါနမေကတော့ကတ်တီဖြစ်ပါတယ်။ကတ်တီစိတ်တကြရဲ့အချိန်မှာတော့ပြကွက်ပြသဖို့ကနေအနားပေးလိုက်ပါဗျ။အဲ့ဒီနောက်ဒီလင်းပိုင်လေးဟာသူ့သခင် Red Ovary ရဲ့လက်မောင်းကြဲကိုရေကူးသွားခဲ့ပြီးတော့နောက်ဆုံးအနေနဲ့နှုတ်ဆက်သွားခဲ့ပါဗျ။နောက်တော့အလွန်နဲ့ရှိုင်းတဲ့ရေအောက်ကိုငုံရှိုးသွားပြီးသူတခင်ကိုထာရနှုတ်ဆက်သွားခဲ့ပါတယ်။ဒီရုပ်ရှင်ဟာလေကျမတို့ငယ်ဘဝအတွက်ဝမ်းနည်းဖွယ်ဇလန်းတပုတ်ဖြစ်ခဲ့တာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပရိသတ်ကြီး။နောက်ဆုံးပြောပြပေးခြင်းတဲ့ဗီဒီယိုလေးကတော့ Hino So Sweet Life ဆိုတဲ့ဗီဒီယိုလေးဖြစ်ပါတယ်ရှင်။ Mr. Moby ဟာကြောင်တောင်တောင်နိုင်ပေမဲ့ဖြောင့်မတ်တဲ့ Disney Channel ကTipton Hotel Manager ဖြစ်ပါတယ်။ Janet Cody ဆိုတဲ့လူနှစ်ယောက်ရဲ့ဘဝစီးရီးတွဲကိုအမွာနှစ်ယောက်ဖြစ်တဲ့ဒိုင်လန်နဲ့ခေါ့စ်ပေါ့တို့ကနေပါဝင်တရုပ်ဆောင်ခဲ့ပါတယ်။ဖီလိုဝစ်ဟာပရိသတ်သဘောကျတဲ့ character အနေနဲ့2005ခုနှစ်မှာပထမဦးဆုံးပေါ်လာခဲ့တာဖြစ်ပါတယ်။တဲ့ Sweet Life and Death ဆိုတဲ့ series တွဲရဲ့အပိုင်းတွေထဲမှာ Mr. Moby ဆိုပြီးပါဝင်ခဲ့ပါတယ်။ဒါအပြင်ဟန်နာမတဲနာနဲ့Wizards of Waverly Place ရဲ့အပိုင်းတွေထဲမှာဒီသူရဲကောင်းကြီးကလည်းပါဝင်ခဲ့ပါသေးတယ်။1992ခုနှစ်မှာတော့ Lewis ဟာမူပြီးတော့ကာမောင်းမှု22နှစ်အရွယ်အမျိုးသမီးတယောက်ကိုလူသက်ဖို့ကြံစီမှုနဲ့အဖမ်းခံခဲ့ရပါတယ်။သူဟာဥပဒေကသတ်မှတ်ထားတဲ့မူရစေတဲ့ကန့်သက်ချက်ထက်သုံးဆကျော်လွန်နေတာဖြစ်ပါတယ်။ဒါကြောင့်မဲသူဟာထောင်နဲ့ငါးနှစ်ချမှတ်ခံခဲ့ရပါတယ်။သူရဲ့ရှောင်လဲချက်ကြောင့်ပြစ်ဒဏ်တစ်နှစ်လျှော့ပေးခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ကျဲပရိသတ်ကြီးရေအခုကျွန်မတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကြောင့်ကလေးဘွားကိုပြန်ပြီးတော့သတိရမိတယ်ဆိုရင်တော့ဒါကိုဖန်တီးရကြိုးနဲ့တယ်လို့ဆိုရမှာပါ။ငယ်ဘွားမှာအမတ်တရားတွေကိုပေးစွမ်းနိုင်ခဲ့တဲ့ကျွန်တော်တို့ရဲ့သူရဲကောင်းတွေရဲ့လူမသိတဲ့အကြောင်းတွေကတော့ရင်နာစရာတွေများပါတယ်။ဘလို့ပဲဖြစ်ဖြစ်အခုအရွယ်အထိကျွန်တော်တို့ဟာဒါတွေကိုနှက်တက်နေတုန်းပဲဖြစ်ပါတော့တယ်ရှင်။ပရိသတ်များရှင်ကျွန်မနဲ့အတူဗီဒီယိုလေးကိုအစမအဆုံးတိုင်းလိုက်ပါကြည့်ရှုပေးခဲ့ကြတဲ့
ကျပရိသက်တအူးချင်းစီကိုလည်းကျေးဇူးအထူးတင်ရှိပါရရှင်။